မင်္ဂလာပါကျွန်တော် CCTV YouTube Channel ကိုစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့ဘလုံးချင်းညီကိုဝါသနာရှင်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဥစွာပထမနှုတ်ခွန်းဆက်တာလိုပါတယ်ဒီဗီဒီယိုမှာကျွန်တော်အနေနဲ့ချက်စီးတဲ့ Aston Villa အသင်းတို့ရဲ့ပွဲစဉ်ပွဲမပြီးခင်ကျွန်တော်ခန်းစားချက်လေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီဗီဒီယိုရိုက်နေတဲ့အချိန်မှာပွဲမပြီးသေးပါဘူးတူးစီးနဲ့ရှုံးနေတဲ့အချိန်ဖြစ်ပါတယ်တော်တော်လေးစိတ်ပြတ်တယ်ဆိုတဲ့စကလုံးထပ်ပိုတဲ့စကလုံးတွေရှိနေမှာကျွန်တော်တို့သုံးကျင်နေဗျကျွန်တော်တို့မှာမျောလင်းချက်အာကြီးစွာနဲ့ကျွန်တော်တို့ဆောက်မြုံခဲ့ကြတယ်ချက်စီးပွဲလေးပြန်ဆပြီးဆိုတော့တကယ်ကိုအတတ်တရောနဲ့အားပေးဖို့ရှိမှလဲကျွန်တော်အားလုံးသိတဲ့အတိုင်းစီတီရောလီဗာပူးရောအာဇနယ်ရောလီယူနိုက်တက်ရောဘရိုက်တန်ရောဘရန်ဖို့ရောရဲ့ပွဲစဉ်တွေကြည့်ပြီးတော့အာပရီးမီးယားလီဂ်ရဲ့ပြန်လည်ပြီးတော့အသက်ဝင်လာလိုက်ပုံများကောင်းလိုက်တာဆိုပြီးတော့ငါတို့အသိလဲကြရင်ဘယ်လိုနေမလဲပေါ့တော်တော်ဆိုးဆိုးရွားရွားကြီးဗျာဘာဆိုဘာမှကိုတိုးတက်မှုအရေးအယောင်ဒီအနှဲငယ်လေးမြဆိုးဆင်းမြမတွေ့ရတဲ့ပွဲစဉ်ဖြစ်ပါတယ်အစောကြီးကလေးကလိုင်းနဲ့ထွက်လာတယ်လူစင်းရတော့ဟုတ်ပြီကျွန်တော်ပြောတယ်လူစင်းရတော့ဒီလူတွေကတော့ကျွန်တော်တို့လည်းထုတ်တတ်တယ်ဒီကိုယ်တော့လည်းထုတ်တတ်တယ်ထားလိုက်တော့အဲ့တော့ဒီအထာနာကောက်မပြောချင်ဘူးအဓိကစကားပြောမှသည်နီးပြရဲ့ strategy tactic ဆိုသူ tactic သူ့ရဲ့ tactic ကဘလို့လဲတော့မသိဘူးမသိဘူးဆိုတော့လည်းဘာမှမမလုပ်ပြနိုင်တာရှိတော့ရှိမှာပေါ့သူလည်းဘလို့ကစားဆိုပြီးညွှန်ကြားထားတာတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့သူ့ tactic ဘာမှမမြင်ရပါဘူးဘာမှကိုမမြင်ရဘူးဒီလိုပုံစံမျိုးကစားပုံလေးနဲ့ပတ်တွေတောင်မှဗျ normal pass အဆင့်တောင်မရှိဘူးချက်စီးကစားသမားကြီးလုံနေတဲ့ pass တွေဒီလုံးဝ poor grade ပဲအရန် level အရန်အောက်ကျလုံးတယ်တကယ်ဗျာတကယ်ရိုးရိုးလုံးဝသူတို့ရဲ့လက်ရှိအဆင့်အတန်းကစားသမားတွေရဲ့လက်ရှိရှိနေတဲ့အဆင့်အတန်းနဲ့သူတို့လုံနေတဲ့ပုံစံနေတဲ့ဒီလုံးဝဟတ်ကော်ကြီးပဲကျွန်တော်တို့ဘာမှကိုမဆိုင်တာနောက်တန်းဆိုလဲဗျာပြရာကိုခတ်ပြီးတော့တကယ်ကျွန်တော်ငိုတကယ်ငိုချင်စိတ်တောင်ပေါက်တယ်ဗောနော်ယောက်ျားလေးမို့လို့ပဲမိန်းကလေးသာဆိုကျွန်တော်ငိုလိုက်ပြီအလောက်ထီကိုဆူဆူရွရွားပြကျွန်တော် page မှာလည်းကျွန်တော်ရေးတင်ထားတာလေးရှိတယ်ကျွန်တော်ဆိုရင်ဒီ CCTV YouTube channel ရော blog Facebook page ရောကျွန်တော်တယောက်တည်းလောက်တာကိုနတဲ့ပုတ်ရေးဖို့ဗီဒီယိုတစ်ပုတ်ရိုက်ဖို့ရိုက်ပြီးလည်း edit လုပ်ဖို့ဒီဗီဒီယိုရိုက်နေတဲ့အချိန်တွင်းမှာတစုံတရာနှောက်ယှက်မဖြစ်ဖို့အများကြီးကျွန်တော်တို့ view ဆိုင်ပြီးကျွန်တော်လုပ်ရတဲ့အပိုင်းတွေအများကြီးဒါပေမဲ့ကို့အသင်းကို့အားပေးတဲ့အသင်းအဲ့တော့တော့တချို့ကလာပြောလိုက်တဲ့ Chelsea fan မစစ်ဘူးလို့ပါလို့ကျွန်တော်ရီတောင်ရီချင်းတယ်ရီတောင်ရီချင်းတယ်ဆိုတော့ဒီအပိုင်းမှာတခြားဘောလုံးသင်းချောင်းလေးတွေပြောတယ်မပြောမှုပြောတယ်အရင်ကပြောပါတယ်အခုကျွန်တော်ရဲ့ page လေးမှာကျွန်တော်မျှဝေတယ်မျှတော့ကျွန်တော်ရဲ့ CCTV YouTube channelအလကားမဟုတ်ဘူးဗျအရန်ကွာဟာနေပြီကျွန်တော်တို့အရန်ကွာဟာသွားခဲ့ပြီမနေ့တနေ့ကမှချန်ပီယံလိယူထားတာပါမနေ့တနေ့ကမှစူပါကပ်ရတာမနေ့တနေ့ကမှကလပ်ဝေါ်ကပ်ရတာမနေ့တနေ့ကမှအသင်းတိုင်းရှင်ပြိုင်လူစိတ်မရှိတဲ့မရဲတဲ့အသင်းဖြစ်တိဆောက်ထားတဲ့အသင်းမှာကြောက်ရွံ့ကြီးလေအများကြီးတုံးထားတဲ့အသင်းမှာသူများလိုချင်တဲ့ကစားသမားတွေကိုလည်း hijack လုပ်နိုင်တဲ့အသင်းပါဆိုတော့ဒီလိုအသင်းဟာခုတော့အလုံးစုံပျက်စီးရေးသည့်အောင်မြင်ပါသည်အဲ့လိုပဲပြောရတော့မှာတကယ်အောင်မြင်ပါတယ်ရီယန်ဘော်တာအရေးချင်းရှိရာတွေမရှိတာတွေဖဲလိုက်ချက်စီးနဲ့ကတော့အနာပေးလိုက်ဆေးပေးလိုက်ပဲချက်စီးပွဲကြီးပဲကြည်နေအဲ့လောက်ဒီဟိုနည်းနည်းလေးမထင်တာမပေါ်တာလေးရှိအောင်မယ် Brighton နဲ့ Brentford ပွဲလေးကိုပဲညီကိုတို့ကြည်လိုက်ပါဗျာတခြားစီပဲနှစ်သားတာကွာလုံးနေကုကောင်ဒီမှာဘာရွေချက်မှမရှိတော့မခါလိုမူဒရစ်ကိုခင်ဗျားတို့ဝေဖန်နေကြတယ်ညီကိုတို့ဝေဖန်နေကြတယ်ဟုတ်တယ်မနေ့ကပွဲစဉ်မှာလည်းသူကစားပုံအပိုင်လုံးတစ်လုံးဆိုသူဘာလောက်လိုက်မှန်းကိုကျွန်တော်မသိဘူး
ဒါမဲ့မခါလိုမူဒရစ်တာသူနဲ့ပထမနီးစပ်တဲ့အာဆင်နယ်အသင်းကိုရောက်သွားမယ်ဆိုရင်အခုလိုဖြစ်နေလိမ့်မယ်လို့ဘရာသာတို့ထင်တာအဲ့ဒါပဲယောဖီလီတိုအန်ဆိုဖာနန်ဒက်ဆိုလို့ဆိုတာအရန် on fire ဖြစ်နေလို့ဒါတော်မှတေချာချိန်ထိုးကြည့်မယ်ဆိုရင်ယောဖီလီရောအန်ဆိုဖာနန်ဒက်ရောတဖြည်းဖြည်းနဲ့မိမိနာတဲ့အပိုင်းကြီးအများကြီးရှိတယ်ဂရီယန်ပေါ်တာရဲ့ player တွေအပေါ်မှာ control လုပ်တဲ့အပိုင်းအများကြီးစကားပြောလာပြီအများကြီးစကားပြောလာပြီကျွန်တော်အာဆင်နယ်နဲ့ United ပွဲစဉ်လေးကျွန်တော်ပြောဦးမှာပါဗီဒီယိုလုပ်ပြီးတော့လေဒီမှာလေးကျွန်တော်နည်းနည်းလေးထည့်ပြီးပြောခြင်းတယ်အာဆင်နယ် United ကိုကိုးပြတ်နိုင်သွားတယ်ဒါပေမဲ့လေသူတို့ကစားသွားတာတော်တော်တည်တည်တတ်တည်းကစားသွားရတာလက်ရှိအာဆင်နယ်အသင်းဒီအကောင်းဆုံးအစုအဖွဲ့တစ်ခုကိုပိုင်ဆိုင်ထားတာမှန်ပေမဲ့အာတီတာကိုတိုင်မဖြစ်ဖြစ်တဲ့နည်းနဲ့အလှဆင်ထားတဲ့နေရာတွေအများကြီးရှိနေသေးတယ်အာဆင်နယ်မှာ backup plan ဆိုတာမပြောနဲ့တော့အာဆင်နယ်ရဲ့တချို့သောအပိုင်းတွေတချို့သောနေရာတွေမှာတကယ်တမ်းထောက်ပြစရာနေရာတွေရှိတယ်ဒါပေမဲ့အဲ့ဒါကိုအာတီတာဖုံးထားနိုင်တယ်သူတို့ရဲ့လက်ရှိလူစင်းအင်အားအရာဟာနေတဲ့နေရာတွေရှိတယ်ဒါပေမဲ့အာတီတာရဲ့လက်အောက်မှာအဲ့ဒါကြီးဟာတုံတိုင်ကတော့ဘာပြဿနာမှမရှိတဲ့အနေအထားမျိုးဖြစ်သွားတယ်ဆိုတော့အမှထပ်ပြောဦးမယ်မင်းတို့အာတီတာလို့အချိန်ပေးပါလားအာတီတာလည်းတစ်ချိန်ကဒီလိုရုံးကန်ခဲ့ရတာပဲမတူဘူးအာဆင်နယ်ကိုအာတီတာစကိုင်တဲ့အချိန်ရောအခုအချိန်ရောချယ်ဆီရဲ့ကစားသမားအင်အားနဲ့ကြိုက်တယ်လို့ရတယ်ချယ်ဆီရဲ့ကစားသမားအင်အားဖြည့်တင်းထားမှုကြီးကအရန်ကြီးမာတယ်တကယ်အကောင်းဆုံးစကွက်ကြီးပါကပလန်ကြည်အောင်မလားအရန်ကုန်ထိုင်ရဲ့ဘဲကြီးကြည်အောင်မလားတကယ် share ရည်ပဲအဲ့ဒါကိုဒီလိုဖြစ်အောင်လုပ်တာဆိုတော့စဉ်းစားလေဟိုကမရှိရှိတဲ့ဂျားတွေကနေတဖြည်းဖြည်းအသင်းကိုဆွဲတင်ရတဲ့ဒုက္ခနဲ့ခုဒီလောက်ထိကောင်းမွန်တဲ့ကစားသမားတွေစုဖွဲ့တာတွေစကောက်ကိုပိုင်တဲ့နီးပြလာမရှင်တဲ့လာမရှင်တဲ့ဆိုတာအဲ့လိုမျိုးဟိုအချိန်ပေးပါလားတို့ဘာလို့လာပြီးမပြောနဲ့မတူအချိန်မပေးရလဲမဟုတ်ဘူးပေးနိုင်တယ်ဘာသက်တည်ပြန်ပြတယ်ဒါကိုပြောချင်တာဘာမှသက်တည်မပြနိုင်ဇာသမားတွေလည်းတဖြည်းဖြည်းနဲ့လုံးပါပါတော့မှဒီတိုင်းဆိုရင်ပြာရခတ်လိုက်တာကာလီတူကိုလီပါလီရအစနောက်တန်းအောင်လဲဘလို့ရေချမ်းတွေများပွဲထုတ်တာလည်းမသိဘူးဘာရီယာရှိနေ Travel Challenge ဘာဟိုမှာအရန်ကုန်မှာငုတ်တုတ်ကြီးတော့တချီယူလဲကြိုက်သလားမမေးနဲ့ဗျာသုံးတယ်ဆိုတော့ကျွန်တော်တို့ချက်စီကတော်တော်လေးအဆင်မပြေတဲ့အနေအထားမျိုးဖြစ်သွားပါပြီ။ပြောမယ်ဆိုအရှိကြီးဖြစ်သွားမယ်။ဒါပေမဲ့ပြောစရာတကားလည်းမရှိတော့ဘူး။အဲလက်ရှိကျွန်တော်ချက်စီတည်ရင်အခြေအနေပါပဲ။စဉ်းကြည့်ရဗျာ။ကျွန်တော်လည်းရင်ဖွင့်တာပါ။အားပေးကြတဲ့ channel နဲ့ page ကိုအားပေးကြတဲ့ချက်စီချင်းကြီးကိုလည်းအားလုံးကျွန်တော်ကျေးဇူးတင်ပါတယ်။တော့ဒီချက်စီကတော့တော်တော်လေးตั๋วบาบีอีกรอบเมียเลยคอมเมนต์มาทักให้จ้าบาเจตุหมายให้ติดมาเลย